သမ္မသန္တယရဏဂိဟိဒေဝတံဂိသူရေတကံအနန္တနေယဗဒာနံဗုဒ္ဓံဝန္ဒာမအတရံယရဏဂိသထုဒ္ဓသတ္တာဒါနတွင်ကိုရွှေကြောင်းတော်၌သမ္မတံတံအဘိဓမ္မာကုဏ္ဏချံလွန်တင်ဆန်းသည့်ရွှေချောင်းတော်မြတ်ကိုသာဝေညုတာဗုဒ္ဓတဖြင့်ကိုနည်းပါလုံးမပြတ်သုံးသတ်တော်မူပါဘေဒသောဒေဝတံကိမေရောမိနတာအမှုတား၍ခါသာရောက်လာတောင်းဇကဝမနဗ္ဗမပေါင်းသူတော်ကောင်းတို့ကိုအနန္တနယပဋ္ဌာနံအဘိဓမ္မာကုဏ္ဏချံအဝင်ပါမဟာဗကရဏတွင်ခေါ်အနန္တနယပဋ္ဌာန်ချံတော်ကြီးကိုသူရေတကံနတ်တို့နေယဝတိသမဗန္ဓုကဗလာမြာကျောက်ပြား၌ဝါတွင်သုံးလခသမယဝေမြွာတုဘောဟောကြားတော်မူပါဝေဒသောဗုဒ္ဓံသဗ္ဗညုတာကုံကိုလုံးချုပ်သည့်လုံးစုံတ ত্ত্ব ဝနတ်မြမပေါင်းတို့ထက်သူပဲပြိုင်ကင်းတရားမင်းဖြစ်တော်မူသောမြတ်စွာဘုရားကိုမယံတရားဟောတရားနာဖြစ်ကြကုန်သောတပည့်တော်တို့သည်အတရံကာယဝစီမနတိသုံးရတို့ဖြင့်မပြစင်လွန်ကြည်လေရိုသေးစွာဝန္နာမသာသနာတော်အရှိခန့်၍တည်တံ့စေရန်မြတ်ဒိဋ္ဌံဖြင့်အဖန်ဖန်ကြည်နူး၍ရှိကိုပူမျောလိုက်ကြပါကုန်၏အရှင်ဘုရားသာဝနာရံသိတာဝန္တံသကဝလပရံပရံယာဝိသတနာသံဝိသံဓမ္မံဝန္ဓမအတရံသကဝါနပရမရံလေးကျွန်းတမြင့်မှုဥရဝခောညာဆုံးပိုင်ချမရှိဣသဟတိမဟာသဟတိလောကတ္တကြီးနှင့်တကဝစကြဝလာဆင့်ဆင့်တိုင်အောင်သာဗနာရံတိဓာဝန္တံယောရွေနီပြူမောင်းမှုတဲ့ချက်ပြူပြူပြက်ပြက်တနဲ့လေတော့ရောင်ချီတော်တို့ဤပျော်မြူတဲ့တဲ့